ွက်ဆက်ချန်နယ်မှာကျေးဇူးပါတယ်ကျွန်တော်ဒီနေ့ပြပြပြမယ့်အကြောင်းအရာက array ဆို array တွေဆိုတာကဗျာဟို data type တူညီတဲ့ variable တွေကိုနာမည်တစ်ခုနဲ့စုရေးထားတာပဲဆိုတော့သူ့ရဲ့ syntax ကပမာဏလို data type သတ်မှတ်ကြတယ်ကျွန်တော်ကြိုက်တဲ့ data type သတ်မှတ်နော်ဒါပေမဲ့ array ထဲမှာပါမဲ့ element တွေကတူညီတဲ့ data type ဖြစ်ကြမယ်ဆိုတော့ကျွန်တော် integer လို့သတ်မှတ်ထားလိုက်ပြီပြင်ကျွန်တော် array name ဆိုတော့ကျွန်တော်ဒီမှာ array name ကို point ဆိုပြီးပေးလိုက်မယ်ပြန်ကျွန်တော် square bracket ပါအဲ square bracket ထဲမှာကျွန်တော်တို့က array ထဲမှာ element နှစ်ခုထည့်မှာလဲဆိုတော့သတ်မှတ်ကြတယ်ကျွန်တော်ကအခု5ခုထည့်မယ်နော်ပြီးရင် curly bracket အဲဒီမှာကျွန်တော်တို့ပြောက်တော့နံပါတ်ရေးလိုက်မယ်ဗျာတပိဒါ array ရဲ့ syntax ပဲဒီထဲမှာ array ထဲမှာပါတဲ့နံပါတ်ရေကိုကျွန်တော်တို့ကဒီတစ်ခါ variable လို့မခေါ်တော့ဘဲနဲ့ element လို့ပြောင်းခေါ်မယ်နော်ဒါဆိုရင် first element ဒါဆိုရင် second element ဒါဆိုရင် third element ဒါဆိုရင် fourth element ဒါဆိုရင် fifth element เนาะပြီးတော့ကျွန်တော်တို့ array size ကိုဒီလိုတစ်ခါတည်းမတ်သတ်မှတ်ထားလိုက်ရရတပတ်ကို compiler ကအလုံးလောက်သတ်မှတ်ပေးလိုက်မယ်ဒါပေမဲ့ကျွန်တော်ကအခု array size ကိုသတ်မှတ်ပြီးရေးလိုက်မယ်เนาะပြီးကျွန်တော်တို့ဒီ array ထဲမှာရှိတဲ့ဒီ element တွေကိုဘယ်လိုရယူမလဲဘယ်လို access လုပ်မလဲဟုတ်ပြီကျွန်တော် element ကို print ထုတ်ကြည့်မယ်ပြန်ထုတ်ကြည့်ကျွန်တော်တို့ array name ရေးရတယ်ပြီးကျွန်တော်တို့ square bracket 0လို့ရေးလိုက်မယ်ဆိုတော့ဒီလို square bracket ထဲမှာ0လို့ရေးလိုက်ခြင်းကကျွန်တော်တို့ဒီ first element ကိုရယူမယ်ဆိုပြောလိုက်တာဗျဆိုတော့ဒီဥစ္စာကိုကျွန်တော်တို့က index number 0လို့ခေါ်တယ်ကျွန်တော်တို့ array တွေကအများအတန်းဒီ index number 0ကစ index number 0ဆိုရင်သူ့ရဲ့ first element ကိုပြောတာဟုတ်ပြီကျွန်တော်တို့နောက်ထပ် array ထဲမှာပါတဲ့ element တွေကိုရယူကြည့်မယ်ဟုတ်ပြီကျွန်တော်တို့ဒီ element တစ်ခုကြီးတိုင်းကျွန်တော်တို့အခု print ထုတ်ကြည့်မယ်ဒီလိုနည်းနဲ့ print ထုတ်လို့ရတယ်နော်ကျွန်တော်တို့ first element ကို access လုပ်ခြင်းကျွန်တော် index number 0ကိုသတ်မှတ်ကြတယ် second element ကို access လုပ်ခြင်း index number 1 third element ကို access လုပ်ခြင်း index number 2 fourth element ကို access လုပ်ခြင်း index number 3fit element access လုပ်ခြင်း index number 4ဟာပြီအဲ့တော့ကျွန်တော် run ကြည့်အောင်ဆိုတော့ခွန်3 9 1 1သူ့ရဲ့ဒီ element ရဲ့ demo တွေကိုပြရအောင်နော်ဟုတ်ပြီကျွန်တော်တို့ element ရဲ့ demo ကိုကျွန်တော်ပြောင်းညင်တဲ့အခါမျိုးကြာရင်ဒီလိုပုံစံလေးရေးလို့ရတယ်ကျွန်တော်အခုဒီ index number 2မှာရှိတဲ့ demo ကို10လို့ပြောင်းကြည့်မယ်ကိုယ်10လို့ပြောင်းကြည့်မယ်ဒါအင်းနံပါတ်2ဆိုတော့2ဖြစ်လိုက်ပြီးတော့ကျွန်တော်တန်ဖိုး30လို့ဖြစ်လိုက်မယ်နော်ပြီးရင်ကျွန်တော်ဒီ index နံပါတ်နှစ်ခုမြောက်မှာတန်ဖိုးဘယ်လောက်ဖြစ်သွားလဲကြည့်ရအောင်ကျွန်တော်တို့ဒီမှာ30ဖြစ်သွားတယ်မူလ9ကနေပြီးနော်ဆိုတော့အဲ့လိုနည်းနဲ့ကျွန်တော်တို့ပြောင်းလို့ရတယ်ကျွန်တော်အခုဒီ index နံပါတ်4မှာရှိတဲ့တန်ဖိုးကိုပြောင်းမယ်ဆိုရင်နံပါတ်5လို့ပြောင်းလိုက်မယ်အဲ့တော့ပြန်ထုတ်ကြည့်မယ်ဆိုရင်ကျွန်တော်နောက်ဆုံးဒီ element က1မဖြစ်တော့ဘဲနဲ့ကျွန်တော်တို့5ဖြစ်နေလိမ့်မယ်5เนาะအားပဲကျွန်တော်တို့ဒီ array ရဲ့ element တွေတန်ဖိုးပြောင်းကြည့်ရင်ဒီလိုပုံစံလေးနဲ့ပြောင်းခွင့်ရှိတယ်ပြောင်းလို့ရတယ်เนาะဟုတ်ပြီကျွန်တော်တို့အခု array ကို declare လုပ်တဲ့နေရာမှာဒီလိုတစ်ခါတည်းတန်ဖိုးမသတ်မှတ်တော့ဘဲနဲ့နောက်မှသတ်မှတ်မယ်နောက်မှသတ်မှတ်ခြင်းလို့ရှိရင်ကျွန်တော်တို့ဒီလိုပုံစံလေးရေးရတယ်ဗျဒါပမာဏအသုံး array ကို declare လုပ်လိုက်မယ်ကြည့်ညာလိုက်မယ်ပြီးမှာကျွန်တော်တို့ array element တွေကိုတခုချင်းစီခုနကကျွန်တော်တို့ခုနှစ်လို့ပေးလိုက်မယ်ခုနကတန်ဖိုးတိုင်းပဲโอเคကျွန်တော်တို့ array ရဲ့အထက်ထက် element တွေကိုဒီလိုပုံစံလေးသတ်မှတ်လို့ရရယ်เนาะဒီလိုပုံမှန်ဆုံး declare လုပ်ပြီးတော့မှာဒီလိုပုံစံလေးသတ်မှတ်ခွင့်ရှိတယ်โอเค run ကြည့်ရပါတော့ကိုနေတဲ့နော်ဟုတ်ပြီကျွန်တော်တို့ကေရီကျွန်တော်တို့က array size ကိုဗျာ8လောက်ထားလိုက်မယ်ကျွန်တော်တို့ဒီ element ထဲမှာဖြည့်ထားတာ element 5ခုတယ်နော်ကျွန်တော်တို့ array ထဲမှာဖြည့်ထားတာ element 5ခုတယ်ဟုတ်ပြီဆိုရင်ဒီ index number 5 6 7အတွက်ဒီ element 3ခုအတွက်
demo တွေကိုတစ်ချက်ကြည့်အောင်ဟုတ်ပြီ brand name ပေါ့ကျွန်တော်တို့ဒီမှာအဲ့ဒီမှာ0392တင်เนาะဆိုတော့သူကအဲ့ဒီမှာ index number 5ခုမြောက်ကိုသူက0လို့ပေးပြီးတော့ကျန်တဲ့ဥစ္စာတစ်ခုကိုသူက demo တွေကပြောင်းလောက်ထားတယ်တွေ့လားဆိုတော့သူ့မှာတက်မှတ်ထားတဲ့ demo မရှိလို့ဒီလိုမျိုးထွက်တာเนาะ okay အဲ့မဖြစ်အောင် demo တက်မှတ်လိုက်မယ်ဆိုရင်တော့ပြပြီပေါ့So, the left. It says that this account, no? So, I'll be back. I'll leave the shadow 3 times. You know, not at 3 times here, near the good job. But you know, go a recycle. She could wear she or you know, index number to say, be lame, yeah, the moon, the sale of be lame, no? Okay, I'll have to print to you. Now, so my coca smash with boy, no, that means you look at it.ကိုကျွန်တော်တို့ကအရင်းနံပါတ်၈ခုပဲရှိတာအခု index နံပါတ်10သွားသတ်မှတ်လိုက်တော့ smash ဖြစ်သွားတာ program terminate လောက်ခံနေရတယ်ပေါ့ဟုတ်ပြီအဲ့ဒါကိုကျွန်တော်၈လောက်ထားနိုင်မယ်ဗျာအဲ့ကြရင်သူ demo ဘယ်လောက်ထွက်လဲကြည့်အောင်ဆိုဒီမှာသူ demo ကပျောက်တော့ထွက်တယ်တွေ့လားဒါတစ်ခါနဲ့တစ်ခါတူမှာမဟုတ်ဗျာ run တဲ့အခါလीဒီသူ demo ကကျွန်တော်တို့ array site က၈ခုပဲရှိတယ်ကျွန်တော်တို့ကအခု၉ခုမြောက်ကိုပေးလိုက်တာเนาะအဲ့ဒါသတိထားစရာအချက်လေးတွေပေါ့ဟုတ်ပြီကျွန်တော်တို့အခု array element တွေကို accessory တွေမှာဒီလိုပုံစံလေး print မထုတ်ကြည့်တော့ဘဲနဲ့ဗျာအဲ follow လေးနဲ့ print ထုတ်ကြည့်မယ်ကျွန်တော်တို့ပထမဆုံး index number 0ကစမယ်ဆိုတော့စမတ်ကို0လို့ပေးလိုက်မယ်ပြီးရင်ကျွန်တော်တို့က40သွားမယ်ဆိုတော့5ထည့်ငယ်လိုက်မယ်ပြီးရင်ကျွန်တော်တို့ index number ကို22ထည့်ခိုင်းလိုက်မယ်เนาะခုနတိုင်းမှာ print ထုတ်မယ် okay run ကြည့်မယ်array element ကိုရတယ်เนาะဟုတ်ပြီကျွန်တော်တို့ follow ကိုဒီလိုပုံစံမရေးဘဲနဲ့ okay ဒီလိုပုံစံလေးရေးလိုက်ရတယ်ဗျ column လေးခံပြီးရော array name ဆိုတော့ဒီလိုပုံစံရေးလဲခုနအတိုင်း output တူပဲထွက်မှာပဲဆိုတော့ဒီ i ကဒီ array ရဲ့ပထမဆုံး element ကိုအရင်ပတ်တယ်နောက်တစ်ခါပြန်ပတ်တဲ့အခါမှာ i က d ကိုရောက်သွားပြီ။နောက်တစ်ခါပြန်ပတ်တဲ့အခါမှာ i က d ကိုရောက်သွားပြီ။ဆိုတော့ဒီလိုပုံစံ output ထွက်လာတယ်။ကျွန်တော်ဒီလိုရင်းနှီးလေးအကြောင်းကို for loop သင်ခန်းစာမှာကျွန်တော်နောက်ဆုံးနှက်မှာပြပြခဲ့ရပြ။ Okay အဲ့ဒါမသိသေးလိုက်ရပါနဲ့အခုတော့သိသွားပြီပေါ့။ Okay array element တွေကိုဒီလိုပုံစံလေးလှူပတ်တဲ့အခါမှာ तू ကဒီ i ကဒီ value တစ်ခုချင်းတွေကို तू က copy လုပ်တာပြ။သူ့ရဲ့ demo အစ်စမန်ပို့တာမဟုတ်ဆိုတော့ကျွန်တော်တို့သူ့ရဲ့ demo စနံလိုချင်ကျွန်တော်တို့ alias လေးခံလိုက်မှာပေါ့ reference operator လေးတောင်းပြီးတော့ run လိုက်ရင်သူ့ရဲ့ demo အစနံကိုကျွန်တော်တို့ရပြီပေါ့ဟုတ်ပြီကျွန်တော်တို့အခုဒီ array element တွေရဲ့ဒီ address တွေအကြောင်းပြောအောင်ကျွန်တော် array element တွေကလေကျွန်တော်တို့ run ပေါ်မှာဆိုရင်သူက prosecuted address ဖြစ်တယ်ဗျဆိုတော့ဒီ integer 4 byte ပြီးရင်သူ integer 4 byte က ram ပေါ်မှာနေရာယူတယ်ဗျအစင်လိုက်နေရာယူတယ်ပေါ့ဆိုတော့အဲ့ဒါကိုကျွန်တော်တက်တည်ပြဖို့အတွက် animation လေးနဲ့ကြည့်ကြည့်အောင် okay ram ပေါ်မှာ memory segment block လေးရ1 byte ရှိရယ်ဆိုတော့ကျွန်တော်တို့သိရယ်ခုတော့ address ကို2000စာပေးလေးရအောင်ကျွန်တော်တို့ array တစ်ခုဖန်တီးလိုက်တာနဲ့ကျွန်တော်တို့ ram ပေါ်မှာသူ memory address က consecutive block ဖြစ်တယ်ဆိုတော့ဒီလိုလေးနေရာသွားယူရပြဒါပဲဒါ RAM ပေါ်မှာ array တစ်ခုရဲ့လှုပ်လှုပ်ပုံပဲသူ့ရဲ့ address ကိုထုတ်ကြည့်အောင်ဒီတစ်ခါ address ကိုထုတ်ကြည့်တဲ့နေရာမှာကျွန်တော်တို့က hazard decimal value နဲ့မပြတော့ဘူးဗျဟိုမမြင်ပါဆိုလို့ okay unsigned integer လေးနေမယ်ပြန်မယ်เนาะ integer type လေးနေမယ်ပြန်မယ်ပြီးသူ့ရဲ့ address ကိုလိုချင်အချိန်မှာ address number ခံ i ပေါ့နော်ဆိုအဲ့လိုရေးလိုက်တယ်ဆိုရင်သူ့ရဲ့ဒီတစ်ခုချင်းသူ့ရဲ့ address number ကိုရပြီ okay run ကြည့်ရပေါ့ first element ရဲ့ address number ဒီမှာ second element ရဲ့ address number ဒီမှာဆိုတော့ဒ
ဒီ address နဲ့မှာ तू อ่ะနောက်ဆုံးတက်မုန်းတစ်ခုကိုကြည့်ကြည့်ပါ4 by 4 byte တူတူပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ integer data type ကိုသုံးတာလို့သူ memory ပေါ်မှာ तू อ่ะအစင်တိုင်းနေရည်လို့ကျွန်တော်ပြောခဲ့ရယ်เนาะဆိုတော့ဒီမှာ28ဆိုတော့4 by 2တော့32 32 4 by 2တော့36 36ကို4 by 2တော့40 40ကို4 by 2တော့44ဆိုတော့ array element เนี่ย memory ပေါ်မှာ store လုပ်တဲ့အခါ consecutive address ဖြစ်တယ်เนาะအဲ့ဒါကိုသိထားမယ်အဲ့ဒါကိုသိဖို့လိုတယ်ဆိုတော့ array view ပုံစံမရေးတော့ဘူးကျွန်တော်တို့ရေးနေတဲ့ပုံစံတိုင်းပဲဟိုကျွန်တော်ဒီလိုပုံစံရေးလဲသူ့ရဲ့ address ရမှာပဲเนาะဒီလိုပဲနော် 7 address ကဒီလောက်တခုချင်းစီတိုင်းက 4 by 4 byte တူတူပါတယ်ကျွန်တော် array နဲ့ pointer တူရလို့ကျွန်တော်ရည်တိပြမပြောအောင်เนาะဒါပေမဲ့ array ရဲ့ pointer နဲ့လောက်ဆောင်မုံချင်းစင်နေပြဆိုတော့အဲ့ဒါကိုပြဖို့အတွက် okay ဒီအရောဖြစ်လိုက်မယ်အရင်ဆုံး array name ကို print လုပ်ကြည့်တာပေါ့ဆိုတော့အဲ့လိုထုတ်ကြည့်တဲ့အခါမှာကျွန်တော်တို့ဒီ index နံပါတ် 0 မှာရှိတဲ့ first element ရဲ့ address ကိုသူပြလိုက်မယ်ဒီမှာ okay အဲ့ဒါကိုမျိုးညာ first element ရဲ့ address ကိုအရင်ထုတ်နေကြတိုင်းပဲထုတ်ကြည့်ရအောင်โอเค run ကြည့်တာပါဘယ်လိုနှခုတူမတူဒီမှာ address နံပါတ်နှခုတူတယ်เนาะကျွန်တော်တို့ကခုဒီလိုပုံစံမျိုး address ကိုမကြည့်ရှင်ဘုရားဆိုတော့နောက်တစ်နေ့ကြည့်လို့ရတဲ့နေ့ရှိတယ်ဆိုတော့အဲ့ဒါကျွန်တော်တို့ pointer နဲ့စင်တူတယ်ဗျဆိုတော့အဲ့ဒါကိုကြည့်ဖို့ကျွန်တော် print ထုတ်မယ်ကျွန်တော် print ထုတ်တဲ့နေရာမှာဒီ array name တစ်ခုလေးရေးလိုက်ခြင်းဟာကျွန်တော်တို့ array ရဲ့ first element address ကိုပြရအောင်နော် starting address ပေါ့ဆို base address လို့လည်းခေါ်တယ်ဆိုတော့အဲ့ address ကိုကျွန်တော်တို့က integer တစ် unit ပေါင်းလိုက်မယ်ပေါင်းလိုက်တဲ့အချိန်မှာ तू ဟာဒီ index number 1မှာရှိတဲ့ second element ရဲ့ address ကို तू ပြလိုက်မယ်တကယ်ဒီနေရာမှာ2ဖြစ်မယ်ဆိုရင်ဒီ index number 2 third element ရဲ့ address number ကို तू ပြလိုက်မယ်အဲ့ဒါကို home ဟုတ်ကျွန်တော်ခုနရေးခဲ့တဲ့ရေးနည်းနဲ့နှိုင်းယှဉ်ကြည့်အောင် okay run ရတာပေါ့ဒီမှာကျွန်တော်တို့ရဲ့အခုမှရေးလိုက်တဲ့ရင်းနှီးနဲ့ရင်းတော့ကျွန်တော်တို့ရေးတဲ့ရင်းနှီးကအကုန်တူတူပဲเนาะဆိုတော့ဘယ်လိုရေးရရလဲဗျအခုကကျွန်တော်က pointer ပုံစံမျိုးရေးပြဒီပုံမှာဆိုတော့ pointer မှာ dereference လောက်လိုမျိုးဒီ array မှာလည်းသူ့ရဲ့ demo လေးကိုရယူကြည့်အောင်ဒီ demo လေးတွေကိုဆိုရယူခြင်းလွယ်တယ်ပိုင်းနံပါတ်လို့သလိုမျိုးဒီလိုပုံစံလေးရေးလိုက်တယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီ element တွေတန်ဖိုးရပြီပေါ့โอเค range ရပါရမယ်ဆိုတော့တန်ဖိုးတွေရရတယ်လားဆိုတော့ကျွန်တော်ပြောခဲ့သလိုပဲသူ pointer လို့ပြုမှုရယ်ဒါကကျွန်တော် pointer နဲ့တူလို့ရည်တိပြမပြုံးနော်အခုစိတ်ထဲမှာတွေးမိနေမှာပေါ့ဘာဖြစ်လို့ array ရဲ့ index number 1 မစားဘဲနဲ့ 0 ကစားတာလဲအဲ့ဒီဖြစ်ကိုကျွန်တော်Google ခောက်ကြည့်တယ် Google ခောက်ကြည့်တဲ့အခါမှာလည်းသူ reason တွေအများကြီးတွေ့တယ်ဗျအဲ့တည်းကမှလွယ်ပြီးတော့ရှင်းလင်းတဲ့ reason အခုကိုကျွန်တော်ပြောပြမယ်ဆိုတော့ကျွန်တော်အခု address number တွေပြန်ကြည့်ဖို့အတွက်ပြောင်းလိုက်မယ် address number တွေတွေ့တဲ့အခါဒီ formula လေးကိုနောက်ကွယ်မှာသုံးတယ်ဗျstarting address ထည့်မယ်။ပြီးရင်ကျွန်တော်တို့ index number ရဲ့ကျွန်တော်တို့ element တစ်ခုချင်းစီရဲ့ size ပဲ။နော်။ဆိုတော့ကျွန်တော်ဒီမှာ integer ဆိုတော့ 4 ပေါ့။ဆိုတော့အဲ့လိုနီးနေသူကဒီလို address တွေကိုတစ်စင်းကြီးကြီးတွက်ထုတ်သွားတာဗျ။အဲ့ဒီ formula လေးနဲ့။နော်။ okay ကြည့်ရအောင်ကျွန်တော်တို့ကဒီမှာ
studying address ကို index number 0 ဖြစ် စာသုံးလိုက်မယ်ဆိုရင်ဒါဆိုရင် studying address ကဒီမှာเนาะသူ studying address ကခုနက studying address ပြီးလို့ရှိရင်ကျွန်တော်တို့ order of operation အရာသူကဒီ multiplication ကိုအရင်လုပ်တယ်ဆိုတော့ဒါက0ဖြစ်သွားတော့ကျွန်တော်ရဲ့ studying address နဲ့ address ပဲဒီ line တွေ address ကိုလိုချင်ရင်ဒီနေရာမှာကျွန်တော်တို့ကခုနအတိုင်း1ဖြစ်သွားရင်1ဖြစ်သွားတော့ဒီမှာ4 byte ဆိုတော့မွေးရင်ရှိတဲ့ address ကို4 byte ပေါင်းလိုက်တော့ကျွန်တော်တို့ကဒီ base address ကနေပြီးတော့4 byte กว่าရဲ့ address တခုရလာပြီ။ဒါအဲ့လိုနည်းနဲ့ address လို့တက်ထုတ်တယ်။အကယ်၍သာကျွန်တော် index number 1ဖြစ်မယ်ဆိုရင်ကျွန်တော်ရဲ့ formula ကိုဒီလိုပြောင်းအောင်လုပ်မယ်ပြ။ဆိုတော့ဒီလိုပြောင်းအောင်မယ်ဆိုရင်ကျွန်တော်တို့ကဒီမှာ operation တစ်စင့်ပို့ပါတယ်။ဆိုတော့ operation တစ်စင့်ပို့တာကဒီ site နဲ့ array မှာဆက်ကိစ္စမရှိပြင်မယ်။ဒီ site အရင်များတဲ့ array မှာဆိုရင်ပြဿနာရှိနေတယ်ဗျ။ဆိုတော့သူ့ရဲ့ဒီ efficiency ကညော့သွားတယ်ပေါ့။ကြယ်ပြီး index number 1ကသာစခဲ့မယ်ဆိုရင်အဲ့ဒါကြောင့် index number ကို0ကစာရင်းဖြစ်တယ်တဲ့။အဲကျွန်တော်ပထမ article မှာအဲ့ article ကိုကျွန်တော် description မှာ link ပေးထားမယ်သတ်ဖတ်လို့ရတယ်။ကိုယ်တိုင်လည်း Google မှာဘာဖြစ်လို့ index number 0ကစတယ်ဆိုတော့သတ်ချက်ကြည့်လို့ရတယ်။ဒီလောက်ဆိုရင်တော့ intro နေနဲ့ array အကြောင်းမိတ်ဆက်ပေးခဲ့တာလုံးလောက်ပြီလို့ထင်တယ်။နောက်တစ်ဗီဒီယိုမှာ pointer နဲ့ array အကြောင်းကိုကျွန်တော်တို့ဆက်ပြောကြမယ်။အခုတော့ဒီလောက်ပဲ